ဒီတို့တွေအားလုံးလုံခြုံကြမှာကြပါစေရှင်။ VOA ရဲ့ဒီနှစ်တကူနှုတ်ခွန်းဆက်အစီအစဉ်မှာပါဝင်ခွင့်ရတာအများကြီးဝမ်းသာပါတယ်။အခုဆိုရင်ကျွန်တော်တို့နွေဦးတော်လိုင်းကြီးကရက်ပေါင်း1000ကျော်၃နှစ်တာကာလတည်းရောက်လာခဲ့ပြီ။ပြန်တွေးချင်းအရန်ကိုပင်ပန်းနေပေါ့နော်။ပင်ပန်းစရာကြီးပါ။စိတ်ရောရုပ်ကောနှစ်နာဆုံးရှုံးရမှုတွေမြောက်များစွာနဲ့ကျွန်တော်တို့ပြန်မရနိုင်တော့တဲ့အရာတွေပေါ့နော်။ဒါတွေအတွက်လည်းအများကြီးစိတ်ထိခိုက်ရတယ်။တစ်ချိန်တည်းမှာလည်းပြန်ကြည့်မယ်ဆိုရင်ကျွန်တော်တို့မြန်မာပြည်သူတွေရဲ့တော်လန်ကြီးကနှစ်ပေါင်း80ကျော်ကြာတဲ့အထိပေါ့နော်လူမျိုးပေါင်းစုံအလုသမားလေသမားဒီအမျိုးသမီးတို့ရဲ့တော်လန်မှုတွေနောက်အထည်ချုပ်အလုသမားတွေရဲ့တော်လန်မှုတွေနောက်ဒီလူမျိုးပေါင်းစုံကိုယ့်ရဲ့ကိုယ်မြေကိုယ်ရည်ကာကွယ်ပြဋ္ဌာန်းပိုင်ခွင့်တွေအတွက်ကိုယ်ပိုင်အုပ်ချုပ်မှုတွေအတွက်တော်လန်ခဲ့ကြတဲ့စုဖွဲ့အသီးသီးရဲ့တော်လန်ကြီးတွေကြောက်တာလင်ကျွန်တော်တို့ဒီထက်ဆက်ပြီးတော့ဒီနွေဦးတော်လန်ကြီးကအတွန်းရှင်နိုင်ခဲ့တယ်ဆိုတဲ့အချက်ကိုလည်းကျွန်တော်ဒီကနေအသိမှတ်ပြုချင်ပါတယ်ပေါ့နော်။နောက်တစ်ခုကတော့ကျွန်တော်တို့တော်လန်ကြီးမှာအခုဆိုရင်ဒီအတွေးခေါ်ယူဝါဒပြင်ပြောင်းလဲရေးစီကိုတဖြည်းဖြည်းနဲ့ရွေးရှားနေပြီဖြစ်တယ်။စိုးစုတော်လန်တွေကစသားတွေစစ်တပ်တွေကိုတက်ဖြတ်ဖို့ချိန်မုန်းဖို့တွေမဟုတ်ဘဲနဲ့သူတို့ဒီလိုရာဇဝတ်မှုတွေစစ်ရာဇဝတ်မှုတွေဆက်လက်ကျူးလွန်စေတဲ့အတွေးခေါ်ယူပါတာနောက်ွယ်ကနေသူတို့ကိုထောက်ပံ့ပြီးနေအတွေးခေါ်တောက်တန်တွေကိုပါဖြိုဖျက်နေရတာဖြစ်တယ်။အဲဒီမှာအရေးကြီးဆုံးကတော့မဟာဗမာလူမျိုးကြီးဝါဒနဲ့မဟာဖို့ဝါဒဒီနှစ်ချက်ဒီကျမတို့လူမျိုးပေါင်းစုံအသီးသီးအတွက်ရန်သူတပွဲဆက်ပြီးတော့တရှိနေတယ်။ဒီအတွေးခေါ်တွေကျမတို့တော်လည်ရေးမှာလည်းမကူးဆက်စီဖို့အတွက်ရှိဆက်စူးစမ်းရမှာလည်းအများကြီးရှိတယ်ပေါ့နော်။ယနေ့တော်လန်ကြီးကကျမတို့ပြည်သူတွေတွေမဟုတ်ဘူးစစ်တပ်မျိုးဆက်တွေစစ်သားတွေရဲတွေကိုယ်တိုင်သူတို့မိသားစုတွေကိုယ်တိုင်ပါဝင်နေကြတဲ့တော်လန်ကြီးဖြစ်တယ်ဆိုတာလည်းအသိမှတ်ပြုမိပါတယ်။အခုစစ်သားနဲ့ရဲအယောက်ပေါင်း14,000ကျော်ဟာပြည်သူ့ဘက်ရပ်တည်လာခဲ့တယ်။ယနေ့အချိန်အထိလည်းဆက်ပြီးတော့အလင်းဝင်လာနေတဲ့စစ်သားတွေမိသားစုအများကြီးရှိနေရလဲသတိပြုမိမှာဖြစ်ပါတယ်။ဆိုတော့ဒီတော်လန်ကြီးဟာရှေ့ဆက်ကျမတို့ဟိုသွေးစည်းညီညွတ်မှုနဲ့အထိနိုင်ခံနေရဲ့တော်လန်ကြီးဆက်ပြီးတော့ဖြစ်လာမယ်ဆိုရင်တော့ဒီမဟာပူဝါဒတွေနောက်ဒီမဟာလူမျိုးကြီးဝါဒတွေကိုကျမတို့အမြင့်ဖြတ်နိုင်မှာဖြစ်တဲ့ဒီသားတစ်ဆင့်မှာပေါ့နော်လူ့အခွင့်အရေးဒီမိုကရေစီဖွင့်ကားတဲ့အသားဝင်ကိုကျမတို့အတူတကွရောက်နိုင်မှာဖြစ်တယ်။ယနေ့တော်လန်ကြီးကကျမတို့လူပေါင်းစုံလူတန်းစားပေါင်းစုံပါဝင်လာဖို့စော်ဩနေရတယ်လို့ပဲကျမတို့ရဲ့တော်လန်ကြီးပန်းတိုင်ကလူတန်းစားအားလုံးအတွက်ဖြစ်ရမယ်ဆိုတဲ့တန်နှိမ့်ထန်နဲ့ရှေ့ဆက်ကြပါစို့လို့ပြောရင်းနဲ့2024ခုနှစ်မှာပြည်သူတွေအားလုံးစိတ်ကြမ်းမာခြင်းကိုယ်ကြမ်းမာခြင်းအပြည့်စုံပါစေ။ကျမတို့ပြည်သူတွေအားလုံးအတူတကွရက်တည်ပြီးတော့ရှေ့ဆက်ကြမယ်။ကျေးဇူးတင်ပါတယ်။